ਤੋਂ ਵੀ ਭੈੜੀ ਲੱਗ ਰਹੇਗਾ। ကျွန်တော်စားမယ်။မာတို့မယ်ငါလူကြီးမင်းတို့ပြောနေ။အလူရှယ်လူမကခန္ဓာနေတဲ့ချင်းဆိုကြတော့သူ့ချအောင်ပါနဲ့ဘသူရှားမှာတော့ကျွန်တော်စားမယ်။မာတို့မယ်ငါလူကြီးမင်းတို့ပြောနေ။အလူရှယ်လူမကခန္ဓာနေတဲ့ချင်းဆိုကြတော့သူ့ချအောင်ပါနဲ့ဘသူရှားမှာတော့ကျွန်တော်စားမယ်။ကဲ ใส่ลงมาพี่ตอนเย็นมันเนี่ยเจนเนี่ยอ้ายนี่กูเล่ไปอ่ะมาเลยเปียปะตูเล่มาတော့ตะเนี่ยเปียงเลยงาม้อนี่ฮะจ๊อกๆเล่มาเลยจังတော့อ้าวบ่กูนอกจันนี่เด้อ้ายเย็นนอกก็กอมมาลีเด้แล่นเปียวนี่เด้ซုံด้วยสูจินลงมาเด้นอกก็กอมมาลีเด้เนี่ยบ่ตูด้วยมาတော့ตะไหร่เด้อ๋อมาเย็นมันลุเด้นอกมาแม้งเด้สรว่าต้องหยอดบาล่ะเออตะต้องหยอดลุชุนน้อเล่ต้องหยอดบัสสิบัสสิอ๋อพี่เออมีเด้อเงินซုံมาเด้เนี่ยกระดวยอ
bello, ma vuoi vedere anche di là anche siamo a pomia momo qua mo due là ora due a ma va bene dai me te ci chiama due a ma no ya ma va allora ya ma va mi va di ma me lo ci na thong lai lo ba me ai ma dai da le ha ve di ma ve ma la ne မော်ဘူးဒီညတမျိုးပြောင်းပါမင်းတိုက်ပြီးပါတီးလို့ရတာပါမင်းကဒီညတမျိုးပြောင်းပါဟာလို့ပြောမှာလေဒီနေ့မပြောနဲ့လူတိုင်းရဲ့မျက်စုံပြကဲစောပြလိုက်ငါမှလူတိုင်းနဲ့မပါပဲနဲ့အဲ့ဒါဆိုကိုဝမ်းမောကဘာတိုင်းတော့နဲ့တိုင်းနဲ့တိုင်းအဲ့ဒါဆိုကျွန်တော်မသိလို့မယုံပဲအမေမနဲ့လူကြီးကအတွေ့အစားလားအငွေ့အစားလားနဲ့ဆိုတာအငွေ့အစားတဲ့အမောင်မင်းရဲ့အဲ့ဒါဆိုနည်းနည်းတော့ခိုင်းလိုက်သမားဘာလို့မလဲသုံးဆောင်ပြီဗျာသုံးဆောင်အငွေ့နဲ့ပူဇော်ပန်းတာဗျာနော်ဝတ်ကချက်ချင်းကိုလဲတော့တာပါတညာဘာလဲတော့ငါနန္ဒာငါနန္ဒာမင်းနန္ဒာမဟုတ်ဘူးကိုဝမ်းမောဆုံးအောင်နားတော့ကောင်းမလေးတွေထချင်နေပြီပြူတိပြူတိနဲ့ဟုတ်တယ်ထချင်နေပရိသတ်တွေအားနာတယ်မင်းတို့မရအကြည့်လို့ဇက်တိုက်သွားမယ်နောက်ကညီလေးတယောက်ထားစားกว่าကဲနောက်ကကောင်းလေးတို့ကတော့မသိပါဘူးယာတို့မသိတော့နောက်ကကောင်းလေးစစ်ကိုတော့ပါပဲဒီသရင်ဆိုမဲ့ကောင်းလေးကြောပါတပည့်ဟုတ်ကဲ့ကောင်းလေးကငါမိမိတိုင်းများထလာလာလို့ပါလေညနေတာစလုံးနဲ့လူမိထလာလာလို့ဟာထိန်ကြဆိုတော့ညနေကဘေးကတော့မပါတချို့တော့မနေနဲ့ဟိုဒီသရင်ဆိုမဲ့ကောင်းလေးခေါ်ပါလေဆိုမှဓာတ်ဆိုတကယ်နောက်တာမှာအဲ့တော့ဒီသရင်ဆိုမဲ့ကောင်းလေးကာတချင်းသူမဲ့ကောင်းပါဆိုးနေမှာဇပင်ကျွယ်တဲ့ကောင်ရောက်တာကိုကိုကိုမှန်နေအောင်ကြည့်ခဲ့လားဘာလဲတော့အသားရင်နဲ့နှခမ်းနေနေရတော့လိုက်ချင်လိုက်ကိုလိုက်ထွက်တာပဲဘာလဲကိုပဲပြိတ္တာမြင်မှုလားဘာလဲမြင်မှုလားဒီရောက်သေးချာကြည့်သေးချာကြည့်မြင်မှုလားသေးချာကြည့်ကိုကဓာတ်တိုင်တွေပါလေအဲအတိဘုံအားတပေါင်းဆိုတဲ့ယောက်ကဒီယောက်ပဲဟာဘုံအားနှခမ်းနေမှာမဟုတ်တာနှခမ်းနေပါမင်းတို့တပတ်သားဆုတ်ပြောတော့မယ်အခုကျွန်တော်တိလိုက်တဲ့တဲ့ချင်းမင်းတို့မရတော့တော့ကောင်းမလေးလေးနဲ့တွဲဆူဖို့တက်လာတာ तू ဆိုပါဟီးဒီန
ငါတို့ကပြောပြစ်ပြီးကမာမီးနေတယ်ရောဓာတ်တိုင်ပေါ်မှာသတိဘူဝတပေါင်းပြောပြောချာပရိသတ်ရှင်ပြန်ကောင်းမှာဘယ်ကအနာတရားတကယ်စိတ်တော့မကောင်းပါဘူးကြီးစရာပြောလိုက်တာပါနော်ဒါပြန်မှာဟာဖြစ်ပြန်တော့မှခိုင်းတာလေမတိပြည့်လို့လားကျင့်ပြည့်ဟဲ့ကျင့်ပြည့်တယ်နော်မေဟဲ့တောင်းမယ်လို့ပြောနေတာဟာရလာလားမတိပါဘူးသိဘူးလားလာလားလူကနာတာတကယ်လဲတကယ်လဲလုံးလည်းထိုးပြတော့မယ်မင်းတို့မသိရတာနေကတ်တွန်းအပရိသတ်လူရှင်တော်တယောက်ပါပဲကတ်တွန်းနဲ့နာမည်ကအိုးတချင်းနာမည်လေးပြောတာပုံကလေးတွေကိုချစ်စနီးလို့ခေါ်မယ်ဂီတာတူတီတီဘာဘာစိန်မိုတင်ချာချာပါပါတီးခဲ့တဲ့ပုံကလေးတွေကိုချစ်စနီးလို့ခေါ်မယ်စိန်မိုတင်ကြီးတော်ဟောခါနာပါဗျာတချင်းနာမည်ကြီးကလည်းပုံကလေးချစ်စနီးလို့ခေါ်မယ်တဲ့အေးပါညာညာပေါ့ပေါ့ဗျာပုံညာစနီးလို့ခေါ်မယ်ဆိုတော့ညာအိတ်တော်ဘုံကြီးအေးလေတည်ရသောနာနာဘုံကြီးနဲ့အေးနော်တည်ရသောနာနာစိတ်မပြေဘူးဘုံလေးတိတ်တိတ်နာဘုံညာမိမတော်မဲ့စားဘုံယူမဲ့စားတော့နာမကြတဲ့မိမယူလိုက်တာမှတော်လိုက်မယ်ဘောဘောညာမင်းကပြောနေတာတော့ तू ကမကြတော့မင်းတို့တင်ပြရဘလို့လို့စင်เออบลุเส้นนี่มาโกตวินเนี่ยโกบ่หามั้ยแหละบลุตรงแกโกอ่ะไส้มวยนี่เปลี่ยนมาตะยักตะเลน้าหลอนไอ้เปลี่ยนรู้สิแม้มาบอกมั้ยดิฮะแม้มาเอ้งาเบ็ดสารนี่กว่าแม้ทะเม็งคุยตั้วหลุค้านไล่มั้ยดิค้านไล่เนาะแม้มาน้ามาจาวูสรเอาบาลุตะมัดเนาะบาลุตุกองหงีป่วยตั้วพี่อนาคตเนี่ยวันเอ้ยบาลุตาโนแลตูยาจินาดิยามาบ่กว่าอะราซอกูวะมุจนไอ้เล่นลาเกอู้มั้ยบาลุละเนตูยาจินาจาอองโนเมนမပြောလို့နဲ့ကွာနားတော့ကိုကြီးလေးတချင်းလေးဘလောက်ရတာရှိတယ်စိုးပြလိုက်ကြမှာသူတို့ဘဝစံချစ်စဘူးလာပါတင်းနေဒီရွယ်တင်းနေချောင်းတွေတော့ခွေဖြစ်နေဒီရွယ်စံစံဘဝစံဟိုရွယ်ရတာခဏချစ်စဘူးကြီးလေးဟိုတချင်းဆိုရင်ခေါင်းလေးကိုညင်ညင်လေးထားဆိုလို့မရဘူးလားဘာလို့တော့မင်းကောင်းကြီးကြည့်ပြီးငါးပါးကိုအုံးနေမဲတော့မှာနဲ့ဒီဘလို့ကြီးတော့မှာဘဝစံဟောလာပါတင်ဒီဒီဟိုအဝေးကနေလိုက်ကြည့်နေဖြုတ်ကြိုက်နေတဲ့နွားကြီးညာနွားတော့နွားတော့ဟောရင်မင်းတို့ရှောက်ကြောင်ပြောနေနွားနဲ့အကြောင်းတော့မမသိရဲနဲ့မင်းတို့ပေါ့လေဘာလို့လဲကျွန်တော်တို့လည်းတော့နွားနဲ့မတူပါဘူးဘာနဲ့တူငါ့ရဲ့နှစ်ယောက်ကြည့်ညာမြင်ရင်မင်းတို့ဘယ်လိုပြောမှမသိဘူးမင်းနှစ်ယောက်ကဘယ်လိုကြီးလဲမမြင်ဘူးကိုလူဟောငါ့ရဲ့နှစ်ယောက်ပါဆိုမှအေးနှစ်ယောက်ကိုမမြင်ဘူးလို့နွားကိုပြောက်နေလို့နှစ်ယောက်လို့ပြောတာပေါ့ဟာကဲဘာမှသူလုံးလုံးမြင်မှုကြီးလားမင်းမပြောက်ကြည့်နွားသေးသွားရောပါနော်ဟိုကတ်တော့သူတို့ဘလို့ပြောင်းပြောင်းကွာဟုတ်ပြီနော်ဟာဘသူကတားတာမရက်နဲ့မင်းတချီပြေးအောင်လားဆိုတော့ဘဝစံကိုအပေးလေစစ်စစ်ကြီးလာတော့တင်းတယ်ဒီရဲ့ယူနေနေချောင်းတွေသဘောတွေပြည့်ပြည့်ဒီရဲ့စစ်စစ်ဒီမနောက်တော့ထူနေရှင်ဘဝရဲ့ဒီပြည့်ပြည့်စီဝေးလာမင်းလေးလိုအေးများနေတာပဲသူလည်းမျက်နှာပိုးတယ်သူတို့မျက်နှာလေးတစ်ချက်လားကြောင်နေလိုမီးလိုဘူးလည်းကောင်းပါတယ်မှာသူကဘူးပါလေကွာဒီမှာကောင်းမလေးနာကလိုက်လေရင်မွေးတာလေးကိုမွေးချာအခုကျွန်တော်နာလေးတစ်ချက်လားငါနာမကန်နဲ့မတိခင်ကလေးပုတ်ဆော်နာနေလေဒီလိုရည်ရတာကတော့ဒါကလည်းဘိုင်းနာလို့ဟိုအိမ်နာသွားခောက်ပါလေဆိုမှပဲအေးလူရှိတယ်အဲ့တော့ညူကြလာပဲအမြင်ကိုကတ်တာပါလားတကယ်တက်ချင်တော့ထောက်တော့လူရှိတယ်လို့ပြောလာတော့တောင်းဝန်ခါတာမရှိဘူးမရှိဘူးမင်းတို့ကတပတ်သားရတယ်အောင်မရှိဘူးပြန်ကဲဘယ်လိုမှတော့က
ပေါ်လေးပြသူကသူပြိတက်ကိုကြီးသွေးဆက်ချင်လို့ကောင်းကောင်းဆိုတော့ဒါမင်းတို့ပြောလဲတော့မရှက်ပြီးအောက်ဆင်းသွားတယ်ကွာမင်းတို့ဘာသားအောင်တယောက်လည်းမငဲ့နဲ့သုံးယောက်ငဲ့ဒီမှာကောင်းမလေးသုံးယောက်ကအစောနာကောင်းကြီးနဲ့တွဲဆိုနေရတာကိုတို့တို့မှကဘာပြတ်တယ်လို့ခံစားနေရတာမသိဘူးရေးလေမင်းအလိုကတော့သူကဘသူနဲ့တွဲချင်တာကောင်းမလေးပြဘသူနဲ့တွဲဆိုချင်တာကိုမင်းမသိဘူးလားကပြောလားကောင်းမလေးတွေကဘသူန
Ok, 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 I don't know what I'm doing. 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 ยัดสิเลยไม่ได้ซะไม่ดีตัวอะไรยัดสิไม่ได้ตัวบาเมียเหรอบาม่าไม่เมียบาม่าไม่เมียอูวีถั่วเลยอสรตุ้นสุดาลิเอตัวมาบุเนาะอ๋อตัวเปลี่ยนจริงๆนี่มาจะเอาตัวเปลี่ยนเลยเฮ้ผมไม่เป็นเนี่ยไม่เมียกูล่ะตัวอะยัดสิเลยไม่ได้ซะไม่ดีตัวไม่ได้ตัวบาเมียเหรอบาม่าไม่เมียอูหรอก